ကောင်းကောင်းလေးဘာလဲဟောတဲ့ငါပြောတာဘာဖြစ်လို့လဲလက်ပါစားလို့လဲဟောကျွန်တော်တို့မိသားစုဘွားအေးရဖိဖိထွက်သွားပြီးတော့ပါမိမိအားစိတ်ဝင်စားဖြစ်ဖြစ်နေဖိဖိပြန်လာငန်းနေတိုင်းထွက်နေလေဒေါကီမောဒေါကီမောလေညောအိမ်မှာကောင်းကောင်းမလေးအော်ဒီကလေးတွေငါရိုက်လိုက်ရလို့ဟောရောက်ကြရအင်္ဂလာရောဟုတ်လားဟမ်ဘာလို့လဲအခုသွားသွားအားလေလူကြီးတော့နောက်စရာ ตัวมาพี่เอ้ยพี่เอ้ยพี่มาล่ะเดี๋ยวไม่ใช่อ่ะมาจีนอ่ะเปลี่ยนอ่ะเอ้าโยนดิโซ่เดี๋ยวมาเก็บเนี่ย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 เนี่
Attends, mais bien, bon, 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 mais bien, ไม่เอาตั๋วเสียหอบเลยงาได้เสียแน่นี่เสียกว่าลงเลยไม่ช่วยซื้อผู้ได้ไม่เอาอ๋อตะเมียมามาตะเมียมาช่าบ่ตั๋วตะเนี่ยช่าอ๋อเอ้ยช่าเลยเลยเลยไม่เอาไม่เอาเนี่ยเดี๋ยวได้ช่าหมดตั๋วก่อนเอ้ยตั๋วไม่เอาอ่ะไม่เอาอ่ะไม่อ่ะดิรู้เลยไม่ซื้อแล้วตลอดๆเนี่ยไปช่าก่อนช่ามาตั๋วไม่ไปไล่ช่ามาอ๋อนี่กูบ่ซ่าดาดิติโอตั๋วซ่าดาตั๋วบ่ซื้อดาเลยไปไม่เอาซื้อเลย你这边来，我带马呢，因为老师来了。哎，我到你这边啊，没什么不要吧？哎，没事，你多吧？你过来，我后天我们没有考试，就去呢。那过来就准备。考试就。哎，再走。好，走吧。好。 你来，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 你
เนี่ยว่าพี่ถ้าไม่สลิดอ่ะไม่สลิดนะพี่นี่เดี๋ยวนี้อ่ะกูอีลาจะถูกดังลงงั้นมองเลยจ่ายไปให้นี่ใช่ไหมเออเทนเนี่ยทีนี้เฮงเอาซาเลยเฮงประกันเอาไปจ่ายจ่ายจ่ายเฮียเห็นเนาะแกเฮียเราซีอุ่นอ๋อยังต่างเลยเราไม่ซีไปแล้วเราไม่ซีนะมีอะไรเราเดี๋ยวนี้เราซาเลยแล้วตาเซียวันนี้ย่าเฮงเนตตรงซะ อ๋อเนี่ยตัวนั้นก็ยังไปเลยนะไม่ตายเลยเดี๋ยวเนาะเดี๋ยวกูพูดตัวนั้นไปซะมาเลยโอ้เจ้าอยู่จังนะซะไอ้เจ้าก็พูดตัวนั้นไปซะเฮ้ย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 เฮ
哎，大大，我得表扬小侬，昨天恁小娃嘞，我得么表扬侬。谁小娃？你表扬小妹妹吗？你有看哪看呀？谁没吃过嘿？哎呀，我晓得蚂蚁洞啊嘞，俺们西头，俺说就可多的嘞。你来起早的作业没弄呢？等你把二路生意就行了。
เอ้ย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 
我冇好跑你耶，嗰次闹错卡就冇你一成闹嗰啲嘅，哎呀我咪生一路冇嚟你路噶啦，识嘅你搞病，嗰次对话，你老豆回来好啩，咩啊你？唔嚟啊啲，飞，我俾晒你当手信。即系，我老豆，但系我话就做唔嚟啦。哎呀你咪话唔嚟啊啲，你，阿三，唔三啦吧，好过嘅。阿叔，依度得，喏，冇变，得，依度得。 沙地宝，沙地宝，没有准备就要来玩，但没来买吧？没，买一个买一个，不想要个，那那老钱没嘛，老家老手表就得交的。老家多少钱没有？老表多少？啊？我老表多少嘞？他妈的，来路嘞！你看，哎，你没有带你呢，都要咱那个伢过来的，你叫他老手表，那表来咱那家家伙没事，比较。 เอาเนี่ยเล่าลาจามือเราเขาเล่าดังเท่าไหร่อ่ะสวยหน่อยเลยเอ้ยไม่ไปมาอยู่ตั้งแต่มาเกลิ่นจ้าเลยพี่อ๋อเลยเอ้ยไม่มาอีกก็จะมาจ้าเสียงตัววิเดอเอ็งจีเรียกคนละวันเลยไปเราเที่ยวเราช่วยพี่อ๋อเวลาพี่อ๋อตัวยาวจ้าเนี่ยเงี้ยจ้าปุ๊บเลยรูปภาพรูปเชี่ยวพี่อ๋อเดี๋ยวมาอยู่ดูเลยจ้าเนี่ยพี่เราเที่ยวเอ็งจีจ้ามาเลยเราไปดูเอาตีหรอบ่พูดตลอดเลยยี่มาเลยตั้งเงี้ยจีเนี่ยพี่เราเที่ยวมาเ
မာကြီးကလူတွေကြောက်ခံနေရဒါဆိုတော့အဲ့ဒီမိမတသက်ညစ်ပတ်တာပဲတော်နေတဲ့မိမဟမ်မသားပြန်လာပြီတာအမေစားရှင်နဲ့ကျသားတို့မာရီတာရလားအမေမားရဲ့ကျသားတို့ဝယ်လာဖို့နေတာအမေရဲ့ကျွန်တော်ဟိုမှာဘောသီးနဲ့ရံဖြစ်ပြီးအလောက်ထပ်ပြီးပြန်လာကျွန်တော်တော်တော်ညစ်နေပြီညင်းတော့လည်းလေငါစားချင်တခါမှဝယ်မေးဘူးငါ့ဟောက်ကြားဆိုရင်ငါစားချင်အမြဲတမ်းဝယ်ဝယ်လာမေရဲ့တတောင်းမှန်ပါလေနော်နောက်နေ့ကျရင်ဝယ်ပေးမယ်ဟုတ်ပြီလားတန်းတင်ဒီနေ့ပါချက်လဲကစုံရနဲ့ဘယ်ဦးကျော်တခါလာတဲ့ဒီကစုံရကစုံရနဲ့ငါ့ဘိုက်ထဲမှာကစုံငင်းအောင်ပေါက်နေလောက်ဟောကိုထက်ရမောင်လေးဆံဝန်ဖြစ်ဖို့တအိမ်လုံးကလုံပန်းနေရတာလေဒီလောက်စီးပွားရေးကြက်တဲနေရတော့မှဟင်းကလာကြီးများနေတယ်နှစ်ယောက်လုံးတော်ကြတော့ကိုကြီးဆိုလဲရသမျှလာစားအကုန်ပေးနေရပဲအိမ်စည်းတဲ့မောင်လေးចောင်းစည်းကပို့ပြီးကုန်ကြနေအားလုံးသိပြီသားကဲတော်ပြီတော်ပြီငါသားဆံဝန်ပြန်လာရင်ဘိုက်ဆာလာလိမ့်မယ်ခမွေးမွေးမြန်ပြီးငါလဲစားမယ်ဟိုဘာလဲမသိဘူး။ဒါဘုံကြီးနေတာပဲ။ဆွဲချက်ကိုခန့်တာပဲ။ဟိုတူရညံ့ညံ့လာပါတော့။ဘိုက်စာလာပြီ။ကိုတိဝေကြိုက်တယ်။ဟင်းဒီကိုမှာကိုရိုင်းဖွဲ့ဖွဲ့ရရချက်ထားတယ်။မောင်ပြန်လာရင်အစင်သေးစားဖို့ရင်ချက်ပြုတ်ထားတာဖွဲ့ဖွဲ့ရရညလာပါလေ
กระซ้อนย้วยฉินเยสินปีดาเยกระเพงสู้โกโจเนตงแควลุกระปีลิงวยมวยเยตะญีตีเนตุซิบวยฮ่าอเมซัวตะเช่ตะไอ้กาวน่ะเมียอ๋อได้เปลี่ยนล่ะพี่น้องนี่จ้าเอ็มมาไอ้ตัวโหเปลี่ยนไข่อ่ะเมเนาะอย่าไปอย่าไล่อย่าไล่จ้าตาตายาอเมโห อภิเมถ้วยหาวสรุเลยอเมเองแน่มาเวตาให้อภิอยู่หญ่อล่ะเนาะอเมเปลี่ยนไม่ได้ป่ะเมยอเมอ่ะยันเลยมาเอ้าจองอเมซ้าจินเนี่ยจัดตาตกตาเวลาเลยฮะจัดตาตกฮะซ้าไม่ซ้าอ๋อซ้าบ่บ่เมยป่ะมาเล่นเมต้อเปียอะไรไอ้จัดตาตกยันใส่ตาเปียอ๋อไอ้บ้าเมยอ่ะโหเปียวเมงาตาโอ้ยันยิจิเดบ่เป็นล่ะโหเลยโหอะละละละกองเลยละกองบ่เป็นล่ะอ๋อ ตู้นี่มาเลยเลยฉันนี่ผิดจ๋าฮะอ้าวเอ้ยละกองบาเปียวได้มาเลยฮะตู้เนี่ยไปเทมาแล้วกระซงกินนี่ป่องนี่เลยเนี่ยต่อไปตายไม่รู้กระซงแม่ซ้าเสียงเว้ยซ้าเสียงไม่รู้ตู้ไปเทอ่ะคู่ซ้ายงแม่เฮ้ยนี่เล่นอย่ามาเลยหรือฉันนี่ผิดจ๋าฮะอ๋อจี้เจ๋จี้เจ๋อย่าผิดจ๋าฮะเอาล่ะอ๋อซื้อเหยซื้อเหยเชิญกุยน้องกุยอยู่ ก็แกงนี่แหละเอ้ยยูเปลี่ยนที่จ่าซูมมาหน่อยพาพี่ตาอ๋อบ่มาบ่เข้าบ่อูโกยะกระซวยแน่บ่รู้สุเปียกูแทกะกะจี้กระจองจ่านี่อ่ะพาพี่ตาน่ะถุยทุ่มมาไม่ใช่อ๋อส่วนแล้วปี้ดาไปเลยถ้าซวยโกยน้องนี่ประสันไปเลยตูใจตาดิฉะจุ้ยเลยบ่เนาะครับเจไล่มั้ยครับตาไม่ได้จะต้องตุ้ยแค่ดิละไม่ต้องซ่าเนาะอ่ะไปนะเฮ้ยตาประกันได้ถิ่นไม่ซ่าอูเนาะอ๋อไม่ซ่าอ่ะอูเมียเลยละตั๊ก ก็แก้วไปอ๋อยินดีแก้วไปโอ้ตาซาวเวียสิเวลีกูยิ่งมาเม้นด้วยลูกอเมียเพลินงูเลี้ยวสิเซาบ่บ่ลงหมดเลยดีคราวเนี่ยไม่อะไรกูเนี่ยตะติ้งจ่อเราสิเหมือนกันนะติ้งจ่อถ้าซวยกูยิ่งมาแน่กันเราไปลูกสิไปล่ะไปแล้วกูเนี่ยโอ้กูตะแกไว้มาตีจ้ะอ๋อไว้ไปมาบ่งานเนี่ย เมื่อตาทูจุนทำเนี่ยเดี๋ยวเสียวเงินของพี่ของชูซ่าเอาไปแล้วเนาะเสียใจกูอ่ะจะเอาเสียวเงินที่พี่ของชูซ่าไปพี่เองไม่รู้กูรู้ไหมรู้ฉันเอาเงินเสียกูไปมาฮ่าเจ้าละเมื่อไรสิไรแต่ว่าถ้ามากูรู้ไม่ได้สูไม่ชอบคงจะมาหัวชูซ่าหนีเลยเนาะ ทีมาโกโลเนี่ยเลยมวยจะเตะทุกวิบากเลยได้ไหมโอ้มันนักการเมืองในใจที่อาเงื่อนโจทย์ถูกแบบนั้นล่ะมาไปลุกขัดแค่เพียงนี้สุนี่ยาที่ใช่ผิวดีนี่ยาโกยชุดดูเอวโกมาขัดแค่ชิ้นนี้อยู่นี่ยาที่อามาบอกลุกเพราะชุดดูเป็นลุกที่ไทยดรามาละที่บอกอู้ทำไมโกยขัดแค่ที่ใช่ยาสาวนี่ยาไปลุกที่นี่ ตาลุติเนี่ยแหละสรุปมันก็อกุคงสรุปเนี่ยลูกกูถ้ากูคงสรุปไล่ได้กูถ้าก็อกุจังเลยเปล่าไล่ได้อ่าลองดูสักครั้งหนึ่งเลยว่าดีลูกกี่สามอยู่ในนี้อยู่ปีปีที่เจเจนามหกว่าที่อามาบอกกูเนี่ยอกุเอชุดดูแบบไฮโอน่ามรู้จริงเลยมันยังมาเนาะชูบาลเนาะกูเนาะกูมันยังรู้ไม่ยากกูแค่เก็บที่เดียวสุรามันไม่แม่ กูดิ้งไว้เร็วในเสียอยู่กูก็ได้กลับมาตั้งไอ้ดอกดิ้งไว้เร็วในแกงว่าป่ะไม่ใช่อุกว่าดิ้งไว้เร็วมีอยู่ในกำนันน้ำด้วยหรอเนาะนี่แหละว่าบ้านใครรู้เลยไอ้ลูกมันยิบันกว่า
နေရညင်းနေရမဟုတ်ဘူးလေအကူကဘာမဟုတ်တာလေမာနာတုံးပြနေဟာနေရချစ်သူတယောက်လို့မတတ်မှန်ဘူးယူနေတော့ဖြားအဲခက်တော့ပဲနေရကိုမာနာတုံးတာလည်းမဟုတ်ပါဘူးဟာကဲဒါဆိုရင်ဒီလိုတော့ကိုတင်ငွေတွေကိုနေစီရတစ်ထက်တုံးတယ်ကိုလာစာထုတ်တဲ့ခါချရင်ကိုတင်ငွေတွေပြန်စားမယ်အဲ့လိုဆိုရင်အဆင်ပြေသူချိန်မှာအကိုခက်ခဲအဆင်ပြေဘာအဓိကပဲလေကိုကြိုက်တယ်လို့လုံနော်ဒီရလေအစကိုယူပါလားငါမဘယ်ရောက်ကောင်းနေမှမသိတွေးလိုက်ဘူးမလေငါလည်းမြင်လိုက်ပါဘူးကွာမင်းလူမနေနေမှာပါကောင်းမပါပဲလမ်းဆောက်လာဖို့ထောက်ရတော့အဲ့ဒီကောင်အချင်းချင်းမရှိကောင်ကြီးတရမင်းရတယ်ကွာဟုတ်မှလည်းလို့ကွာလူမနေနေမှာကွာအော်ငါမပါဆိုမှငါမားစရာလားရောက်ခင်ရောက်တော့ဂျင်းကလည်းတွေ့ပြီပြင်းကြလားပြန်လာလိမ့်မယ်ဘာလို့နေရလဲဘာဖြစ်လို့မေးရဲဆိုတော့မေးကုန်ကိုပြန်မမေးရလဲသမီးဒီနေ့ဘယ်ကပြန်လာလဲဘယ်နေရာသွားလဲဘာလုပ်တယ်ဆိုတာကိုသူတို့အမှန်တိုင်းပြောဒီနေ့ဒီဇိုင်နာတင်နှောင်းလဲသမီးမသွားဘူးဆိုတော့ဒီနေ့ဖုန်းဆက်မေးလို့သိပြီမာအမဒီနေ့ဘာကြံတဲ့လက်တွဲကြီးထွက်လာတဲ့ကောင်ဘာသူလဲသူ့နာမည်ကကောင်းလို့ခေါ်တယ်တို့ပါတမီးချစ်ဘေးနေတယ်လေသူ့မှာຢາတို့ပုံလို့တွေမရှိပဲလက်ရှိုးသားမှုတော့ရှိပါတယ်ဖြစ်ရယ်ရိုးသားတော့ဘာဘီဘီရဲ့သဘောကြာတမီးရဲ့အိမ်တော်ကရိုးလို့ရိုးသားပါတယ်ကိုယ်ပိုင်ရည်ချင်းမရှိတဲ့သူမဖြစ်စီရဖေဖေတို့ကတမီးရဲ့အိမ်တော်ဘက်ကိုရိုးသားမယ်ကြိုးစားမယ်ထပ်တက်ပြီးตะมี้โหเสด้ามีเนี่ยท่าเลยโหขึ้นเอกินน่ะกว่าอะตะเนี่ยบาลุรู้ตรงนี้วันนั้นอ่ะซั่ววันนั้นอ่ะตัวซาซาใส่มาปุยกาลงไปแล้วนะอม่านี่อม่าโหยุเยชูกะอเส้นแดงเลยอะลุซาต้องใส่อ่ะปุยกาลงได้ก่อนใจเสียล่ะฉิเสียล่ะอมุลิพี่อ่ะครับไม่ใส่ตาตะมี้มาตะมี้โอ๋เอ๊ะหลอสะบ้วยรู้แหละแท้อะไรอ่ะอะเมรุเต็งๆเต็งล้ําติบอกเว้ยตะมี้ดีโนอเซนต้านไม่ใช่ออกต้านซ้าดูกองยูตะมี้ลงว่ะตะมี้อ่ะสะตั่วแผ่นนี่แผ่นบ่แผ่นแพ้เนี่ยสะลุ่นนี่ดูว่ะอะเผ่โอซงต้านไหนล่ะไม่ดีโอ้ยเดี๋ยวโหจนเอาปอดูลุ่ยไล่จ้ะซุงก้าสิพ้นเสร็จแล้วเดี๋ยวก็เน้นละมั้ยสิโหမင်းကဘယ်ပိုင်းနေတာလဲ။ကျွန်တော်အင်ဂျင်ဘိုင်းကိုတော့အဓိကထားပြီးပြင်လို့ပါတယ်။ဝါရင်းလည်းနည်းနည်းပါရပါတယ်။ဝါရှော့လို့တော့ဘလောက်ရှိလဲ။အနည်းကျတော့ရှိပါတယ်။ကျွန်တော်အစမ်းခန့်ကြည့်ပါ။ကိုစိတ်ပြည့်စီရအောင်။လောကကတော့ဒီနေ့7000ရမှာ။မနေ့ကထမင်းကြည့်မယ်။လောချင်ရတော့သတ်မှတ်ချက်မရှိဘူး။ကားကြရင်လည်းကြားလို့လောက်ရမယ်။မကြားတော့လည်းနာနာနေနေပေါ့နော်။ဆက်စီရအောင်။အဲ့ဆိုရင်ကျွန်တော်ဘယ်နေ့လောက်ဆက်ဆင်းရမှာမသိဘူးခင်ဗျာ။ငါဝါရှော့လည်းလူလိုနေတာဆိုတော့မနေ့ပြန်ကလေးဆက်ဆင်းပေါ့ကွာ။ဒီပါကျ။ဆရာကျေးဇူးပါတော့ကျ။အဲ့တော့ကျေးဇူးပါ။အေးနော်။ဟုတ်ကဲ့ကျ။ဘာလဲမျိုးသတိရနေတာခွန်ဆက်။ဘာလဲသတိရပါတယ်ဟဲ့။ဒါနဲ့ညချင်းမှာမိတိကြောက်တဲ့စကားထိုင်ပြောနေတာငါတွေးကြည့်နေမှာ။အမေရောဒီလိုပါပဲဟာ။ညနေဘက်ဆိုအဖေမြန်ပြန်လာမလားဆိုပြီးတော့နန်းထိတ်ကနေထွက်ထွက်မျောနေတတ်တာ။ဒ
ท่านนี่มีนกเอ๋ยเสียมกูจะรู้ละรู้เยอะเลยจ้าเลยอ่ะกูจะน่าบอกมารู้เองมาซาซีดอกไหนไหนเลยจีจ้าเลยไม่เสียมีดูเสียงมาเลยไม่ใช่เสียงจีก้าสิบเลยชายหูเนี่ยเองเสียงยันน้องไม่เหนียวหรอกที่กูปูสุราง่าเละลงมือชิวมาอีมาตราเลยรู้เปลี่ยวได้กูเทียนอ่ะมันนี่อะมาว่าชอบมาลุยยาตัวนี้จอดีเลยนุ่มสวยกูยังวิ่งมีทุกเรื่องเนี่ยเขาจะมีตาสูงเช็ดจีเนียมันรวยเปล่าค่ะเอ้ยดิคิจิอะมีตาสูงไงอะเราเชื่อแต่มาต้องยังเราก็รู้ใช่ไหมช่างเลยละค่ะขวานนุ่ยอะมีตาสูงเดียร์ไม่เอาไปลุยเรื่อยๆที่เอาเทสูงเป็นเส้นพิบัติเลยค่ะคุณสัตว์ที่ไหนเราไม่รู้กูเราทุ่งเราเช่นนะฮะมาเลยง่ายมีตาสูงจังแปดล้านอีกท่านจะเลยอะคุณงาลูกนี่เลยงาอุ้ยแกดีใจมากนี่วันลูกล่ะพาลูกมาเลยพี่ลูกบ้าไปอ่ะลาตั้งยาเอเดียวเนี่ยเป็นบ้าเอ็กซ์แห่งยองลูกบ้าไปฮะมาพี่บ้าว่างาเจ้าเดียร์พี่ลูกงาอากูยังไม่ได้ตีเลยงาตัดลิ้มเองตัวงาพี่ลูกมาหมดเนี่ยเลยพาเจ้าเนี่ยจะรู้เลยที่เขาจะเป็นยังเนี่ยลูกสาวเลยคือเนี่ยสุดแล้วเราไม่เอาสูรไม่มีเงินไม่ได้ยังไม่ลูกสูรดีลูกไปสิจ้างาหนูอยากเสียลูกอยู่แล้วเนาะเราเลี้ยงแม่ใช่ยังเจ้าสิ่งก็เลยตอนนี้เธอตอนนี้ปูบีกงจ้าลาเลยพี่รออาไม่รู้เลยสิกูปีจันเลยพอเด้อไอ้เราเรื่องอาเราอสิงพี่กูงานเราอย่างไหไอ้พวกแกนี่สิงห์กันย้ายอยู่ด้านแล้วเนาะแต่แกก็หุบไปบ้างโยโย่เนี่ยแม่ซันเลยโหก็ว่ามีซันเออๆๆสักวันรู้ลูกเด็กก้าวสู่ระดับชีวิตได้ไหมก็ยูมาดูเข้มงวดดาวก็ได้ทีเนี่ยพี่ยูมาล่ะเฮ้ยตุ้มยูมีละโอ้โหฉันเอาเลยตุ้มมีดาวสู่จังการกันนั้นพี่พี่ไปจำมันได้ไหมจำมาเลยกูดีก็ไปจำมันอ๋อจริงสิบอกก็มาพี่ได้เลยนี่อปูลองมาเลยกูยโอ้นี่เดี๋ยวแหล่งจะมองในแม่จีไปทำไมตีจามาแบบกูยังนี่นี่ที่ชอบพี่ทิมกว่าเดี๋ยวนั้นสิงเจียไปสิงเจียเวรเรื่องเช่นนั้นดีตัวสิตัวได้เลย
ทำไมน้องซ่านี่ใจอยู่ล่ะทำไมอารมณ์ซาบูด้วยกูอีกเขาเสียใจอยู่ยอกเขาเก่งยอกซ่าหิวล่ะยอกซ่าจะไม่ได้กูยาใจเด็ดมีใจเด็ดมีใจซ่ามาโอ้งามเนาะเชื่อกูยาตอนนี้กระทรวงยุติธรรมเบื่อเว้ยซ่านี่จะนอนยิ้มเว้ยล่ะไม่บอกงั้นเนี่ยซ่าเราไม่ซ่าเราเว้ยทำไมเราเล่นยี่เนี่ยยี่นี่ไม่ใจอยู่ล่ะมันไม่ใจรู้ว่าพวกเราก็ยาซ่าอาจารย์อยู่ล่ะเท่านี้อะไรเนี่ยจะมาชุดอะไรเนี่ยมันซาเต็มเลยอาชีพอะไรก็ซาเลยเลยตัวอาจารย์เนี่ยอยู่ลาเราไม่好保护คุยไม่เหงายังงานยังไม่ซาบุตรคุยกูยังจอดแล้วซาว่าแต่แต่เช่นคุยกูยังจอดซาซาซาเนี่ยเจ๋งเนี่ยเจ๋งนี่แม่เถอะเลยท่านเนี่ยแต่เขาเอ้ยไม่หรอกนายกว่าอ๋ออีนายไม่หรอกใช่ค่ะซาซาซาอีนายซาหรือเปล่าอันนี้ไมเคิลนี่น่ะก็มาผิดอ่ะบ่มาบ่ป่าวกูเนี่ยอลุลุเองเหรอเนเน่นี่ผู้หลานวะขึ้นมาผิดอ่ะนะยอมอ่ะมายาทีละอปูหลานอ่ะบ่รู้มานายวินอยู่ท่านล่ะเหรอเอ้ยไปซะหมอตะมี่โอ้ตลอดหนาบ่มาเว้ยเนาะโอ้ว้าวๆตะมี่บ่มันผิดป่าวเมียเนเน่นี่ผิดตัวล่ะว่ะตะนุกูเนี่ยเนาะบ่ว่าแล้วเมียพูดว่าเว้ยดายาเนี่ยจี้เว้ยนี่เลยอ่ะดีเจอ่ะแล้วบาซิลเล่นไม่อ่ะพี่จนเอายีไปได้มั้ยกูยันเนี่ยใส่มาต้อไว้ไปเนาะเออๆๆแต่ว่ามาเลยนี่บาลงมาไม่รู้เนี่ยเนาะกูยิ่งไปลงมาเนี่ยงานจะมาเนี่ยสรุปบาลงมาไม่รู้ซะไม่รู้เข้าไปละกูญาติมาเล่มาอีซาตะเล่เอาลงมั้ยอะคุญาติตะเงินเจเมียซื้ออုံตัดเนี่ยเลยกูหญ้าซ่องหลูๆเด้อ่ะญาติมาเล่กูขอท่าเด้อพี่ว่าตรัวญาติมาเล่ล้าซาตะโบမျိုးเลยไปมั้ยเด้อမာကြီးလုံးမလုံးလဲညီမလေးလာစာအင်းစေးတော်ကာမိမှာပါဟာမာယောညီမလေးရောအလုံးမလုံးနဲ့မမလေးဈေးရဲမှာဈေးရောက်မယ်လို့စိတ်ကူထားတယ်နော်ကိုကြီးနော်ကဲပါငါညီမသုံးယောက်ဆလုံးဘာလုံးမလုံးဆောင်မလို့ကိုကြီးဒီလာစာပြီးတော့စပွဲတော့မဟုတ်တော့ဘူးစပွဲလက်ထောက်ဖြစ်သွားတယ်အဲ့တော့ငါညီမသုံးယောက်ဆလုံးအလုံးလုံးဆောင်မလို့ကိုကြီးတို့ညီကိုနှစ်ယောက်ပဲအလုံးလုံးပြီးတော့ဒီအင်တာဝန်ယူဟုတ်တယ်မလားညီလေးဟုတ်တယ်ကိုကြီးကဲတော့နောက်နေ့ရစပြီမာကြီးရောညီမလေးရောအလုပ်တော့မလုပ်တော့ဘူးเนาะငါရဲ့ကိုကြီးရဲ့ပဲနေလို့ရှာကြည့်မယ်ဟုတ်ပြီနော်ကျွန်တော်လည်းစိတ်ချအောင်ထွက်ပြီးတော့ဒီအိမ်ရဲ့တောင်းရောတစ်ဖက်တစ်လမ်းညီကွေးချင်းနေပြဘာပြောလိုက်တယ်ညီလေးမင်းစိတ်ချအောင်ထွက်မှာဟာလားညီလေးอ่ะဘာလို့မိသားစုရဲ့မျောလင့်ချက်ကမင်းလေးကွာမင်းဒီစိတ်ချအောင်တက်ပြီးတော့စိတ်ပညာကိုကောင်းကောင်းသင်နိုင်ဖို့ကပံ့ပိုးကူညီပေးရမှာကိုကြီးရဲ့တောင်းမင်းလုံးဝမဲ့တောင်းဝါမိဒီစေးပညာကောင်းကောင်းတင်ပြီးတော့မိဒီစေးကြောင့်ဆက်တက်ရမှာကိုရွေးရဲ့ဖေကြောင့်မဲဆက်ထင်ခဲ့တဲ့ကိုရွေးမိသားစုတိတ်ခါကြခဲ့တဲ့အရာတွေအားလုံးမင်းပဲတိတ်ခါပြန်ဆက်ပေးရမှာကွာကိုကြီးပြောတော့မင်းသဘောပေါက်မှာနော်စိတ်ကြတာကိုကျွန်တော်ဆရာဝန်ကောင်းတယောက်ဖြစ်ရစပီကြိုးစားပါမယ်။ဒါမှဝန်ကြီးอ่ะ။ခက်ခါနေဆရာဝန်ကြီးဖြစ်နေလား။ဟာအားစိအတော်ပဲအတော်ပဲ။ဟိုတော့ဆရာဝန်ကြီးဖြစ်ရလေ။အမေကလေဟိုတီဗီထဲရလေ။ကိုရီးယားမိန်းမလေး။ဟေးသူတို့လေချောချိုးလေးဖြစ်အောင်မျက်နှာကိုပြင်ပေးရမယ်နော်။ပြင်မှာမဟုတ်ဘူး။ပြင်မယ်နော်။အမေကိုစားအောင်စား။ဟဲ့စားချက်စားချက်စားချက်။ဟေးစာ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 း။အားမကြီး။အားမကြီးလားစား။妈妈考生就来跟我比啊你妈这样来打过来上班的路上这些一表了吗啊所以吧去ကျေလေကိုယ့်ရဲ့လက်ရလေးကျွေးရင်တော့ကြည့်လို့မာဒီနေ့ကိုဝင်ချက်နေတာနည်းနည်းကြာပါ sorry နော်ဒါကိုချက်ထားတာဟုတ်လားဒါဘောကိုယ့်ရဲ့ဘောကိုဝေတာဘောနဲ့ပတ်သက်လုံးတွားလို့အဆင်မပြေဘူးလေအဲ့တော့ကိုယ့်စပုံမှုကြီးရှိမှာနှိမ့်ချက်တဲ့ပညာကိုသင်တယ်ကိုယ့်ဆိုရင်ကိုယ်တော်တော်ချက်တတ်တယ်နောက်လာဆိုလို့ရှိရင်စပုံမှုကြီးကသူ့ရဲ့အခုလက်ထောက်နေနေဝင်လို့တဲ့ဟိုဝေတာလည်းလုပ်ချင်တယ်ရောတောင်းလိုက်တာအဲ့အဆိုနေရောလက်ထပ်ပြီးွားရင်အကိုချက်တဲ့ဟင်းနေအများကြီးစားတော့မှာပြီးတော့ဆိုင်ကြီးတဆိုင်အောင်ဖွင့်ပြအောင်မှာနေရကိုယ့်ရဲ့စိတ်ကူးလေးကိုဘယ်လိုလုပ်ပြီးချိုးသိမ့်လဲ
คุณเลือกเชียงจาวเลือกเชียงสาวเชียงจีคนไหนอะแม่ลูกใช่ผู้ทานฮะเมียสาวเชียงจีคนไหนสุดหรอน้าวะแม่เนี่ยจะเนี่ยลูกทับไปวะเนาะน้าที่เนี่ยจริงอะสายไปเชียงจะที่สุดน้าเลยวะไปจากบ้านนี่เดียวจุดไปลูกบ่ถ้าเราไม่พิจารณาเราเลือกเชียงสาวเชียงคนไหนขาดใจเนี่ยหากาสูงลงไหมงามไม่มาแมเนเจอร์พี่ดอกมวยเต็มหมดวะเนี่ยเจ้ารู้สุดอะไรแต่แต่ไม่เลยกว่าโอ้เมียวิจารลูกจวนเจนเนี่ยสุดหรอวิจารลูกเป็นสรุปละก้อมันหรอวะโอ้เฮ้ยโอเคป่ะโอเคป่ะฉันเอาว่าตรงนี้อะตรงนี้มาเลยจะทุเรศเองเราจะดูแนวตายแม่เชนน้องเชียวโอ้โอเคป่ะโอเคป่ะเนี่ยฉันเอามือมาว่าไว้เนี่ยจะเราคุยกันเนาะถ้าส่วนต่อเพียงเล็กพี่บอกเนี่ยนะแล้วผมจะว่าจะเข้าเดียวละโอเคเฮ้ยเดี๋ยวกูเช็ดด่าเลยนี่จีละต้องมาต่อเนาะกูเช็ดดินและเช็ดด่าเลยเห็นสุดแล้วก้าวมาไปตีจานพี่เนี่ยมีอ่ะสภาพอยู่จนรู้จะเอาลาเก็บมาขอเนี่ยไปตัวนี้ชิดดูมองก็ให้มีไว้สิตัวนี้เป็นลาตีไม่ตีมันไปพาไปเหรอมามาโกโจยามะยกมาไอ้อเซนเราตีมาไม่ตีอ่ะเอ้อล่ะจังเลยมามาคุณไล่กันได้หรอไม่ตีหรอไปรอบายนะตีท่าตึกตีด่าบ่ตะมีฉิดแต่กองเลยมีตาสุไม่อยู่อ่ะอเซนดันไม่ရှိหรอกตู่อเมย์ဆိုလို့ရှင်လေตั๊ดตะคองอยู่နေတယ်ตู่อเผ่ဆိုလို့ရှင်လူโซกระไบနိုင်ထောင်จักไปထောင်แล้วมาเตยွားတယ်ตูรู้มาหนีกุมองน้ํามานี่อันตรายอยู่เว้ยตุ๊ญมาเตียวซอตุ๊ญายมาวิชอบกาซิไล่ลงนี่เลยตูเด้เนซ้ํามาอูตุ๊ยตะมี้อ่ะโกไอ่หนองเบ็ดกูโกโกไดไม่ย้วยแจดดาล่ะฮะทําแม่เปเปะตอไตตุ๊ยตะมี้เสียสินจีกูบาตะคงมามาจาจีดีโลอสินตั้นไม่ชีโกจินเตียเป็ดนี่เด้มีมามวยลาเด้ลูอเผ่นี่แหละตะมั่มาตอนายThank you.
拿来的，拿来的啊！啊啊！拿来的啊，拿来的。妈妈，阿妹有事，阿妈去买菜来了。我来阿妹家，阿妹要，妈妈知道的了，没得到。妈妈不露露西嘛嘞，明天忙嘞找到我，两三天不露，我不想回来的嘞。我查是露西嘞，过查是有方才去吧啦，没有就不想来吧，另外去嘛啦，露露。哎呦，还是进来。姑太，你老家变哪里了？我老家变么那地乌，今年我没地回来去哟。哎呀，我老他妈的，我没来接么路嘞。阿妹，你么搞么乌嘿？啊？阿妹，这照片丢了。这照片丢了，没好办嘿。他妹妹啥办嘞？哎呀，那边哎呢？你多少钱洗的多哩？不算我刘江那大太太来喏。哎，姑太，你么不算我洗的？哎，不算我洗的，我。哎呀，阿叔，俺没有，不是俺普通人，太别来，好别来。哎，不要，俺不要你们了。哎哎哎！这是是好是是，可嘞。你他妈的，干嘛你那生干嘛？哪家有那么好？老大，我的，我的，你可嘞可嘞。姐，现在回你家那庙庄，就那路庙，虽然我改变了。姐，我问你，你买啥？改用啥？不如改改你来改改管，咱老些慢慢找。乖过来，没进来，到时候搞了呗，你呀！妈的，妈的来嘞！妈的，我来是要表表毛。把你屁股拿来，我咬表啥毛？表表没，表表毛屁！你搞嘛，多得眼睛，阿妹你没搞喽？路难走，走路难说，哪个？你搞我白路的钱贵，你搞我给你白路走路钱啊？你干嘛呢？你他妈的干啥呢？妈的，你他妈的罗姐，你不要这样子，哪门子有啦？我一把表都表阿妈那么低了哇！那你妈就要对面的路尾钱啥钱来说吧？为哪里？哎，到你妈来地溜溜到，会不会掉了？他的阿龙阿哥也别跑，俺你的俺你妈的，他们那么牛里边下追来呢，我一手都没家来别的。妈，妈，妈，我的妈，你妈来地溜溜到嘞，你来溜着龙妈妈哥耶。没有嘞，没有谁顾没见到王狗爷。别让，别让妈咪没在时，谁叫的？你妈咪顾见了我，俺叫你妈咪听了路的吗？王狗爷呢？你顾了路来着？
你不要把票当你那里有没心脏了，哎，没心脏了不？你妈的，你姑姐你，姑姑没那么说，干嘛你妈的姑爷？你妈的，你妈，姑爷被我送来不是你亲人的，你妈的姑爷别没了，干嘛你老姑爷？姑爷，姑爷，你妈，你妈的嘞，你妈的，老老老爷老送来不是你。Koyi, koyi, kami dah tu dah mau tahan ni ada. Jom alih macam ni ada sura nama koyi, koyi mana? Ini laga. Hei nama, mas, mas lupa ya? Oh. Lumia siapa ni buat? Kau ikut dia. Cari nak? Mal. Nenek buat lumia ikut dia. Cari dah. Di luar tak apa mai lumia. Kau ikut dia. Nyamalah kerja kau ini, kan? Kau yang mana hari, alam bani cuaca cakap, nona ni dah lebih, biar jauh tu ni jauh ni mana? Siapa jauh yang kuat? Kau bilang.
ာစားဝင်တယ်။ဒီဆိုင်မှာဇပွဲလို့ကောင်းဆိုတဲ့ကောင်းလေးရှိတယ်။အော်ဇပွဲလို့ကောင်းတော့မရှိဘူးဗျာ။ဇပွဲလို့ကောင်းတော့ရှိတယ်။ဆက်ဖို့ဘူးကောင်းပဲဖြစ်ဇပွဲလို့ကောင်းတယ်။အဲ့ဒီကောင်းလေးနဲ့လာလို့တွေ့တယ်။ဟုတ်။ဟုတ်ဆုံးပါဘူး။မှတ်ခံ။ว่านี่แยกมีบ่าอะตะมี้นี่เนี่ยลงมาปัดตะโพลาเบียวล่ะโอเคเมียอ่ะอยู่เมียพี่อ่ะดูใจตะมาตะไบไหนไอ้หลุหลูมิวอ่ะปอกคว้าล่ะมิ้นหลุกองสาธิราตองมาพี่โชยเว้ยมาเปียวจริงดีกว่าตะมี้เนยเนี่ยมาปัดตะโพมิ้นโหลาเปียวโอเคป่ะจนเนี่ยเนยเนี่ยอสินตันเนี่ยไม่ตู่สรอกจนติป่ะเนยี้โหมาปัดตะมี้อ่องเนยโหเลยจนก็จนจูซาเลยอะแล้วจนเนยี้โหมาฉิดโหลတော့မဟုတ်ဘူးကျွန်တော်တိတ်ချရတဲ့ချစ်သူစင်းရဲ့နော်တော်မခေါ်ခဲ့ဘူးကျွန်တော်တောင်းခံဘူးဘောမတော့လာဘူးဟာကိုကြီးအောင်ပြန်လာပြီသမင်းစားအောင်လားဆက်သားပြန်လိုက်မယ်လေကိုကြီးမစားသေးပါဘူးကွာဒါနဲ့အမြင်ရောနေမှာအမေလေးအဖေတက်တာရအဝတ်တွေပြဲနေတယ်ဆိုပြီးတော့ခံချောင်းရဲ့အဖေကိုမျောနေလေမေစာပြည့်စုံချိုးတဲ့ဆိုင်ရုံးနှွေးအခုရဲ့ခင်ရဲ့ခဲပါတရင်းနေရှင်ကြည့်ရှိတယ်ခင်ဗျာဖြစ်လာတာ။အေးကြီးခီးထွက်တာရှိလို့ဟာ။အဲ့ဒါနင်တို့သုံးရရှိတော့ငါလာပေးတာ။ဟမ်။တိုင်း။တိုင်းညီလေးညီမလေးတို့။ချောင်းသွားပြီ။တိုင်းစာကျူးစားနော်။ဟုတ်ကဲ့။ကုတူ။ရှေ့အေးလုပ်တယ်ပြန်လုပ်နေပြန်ပြီလား။ဟုတ်ပါဘူး။ကျမတို့မိသားစုကိုရှေ့ဘယ်လောက်ကြာကြာခွဲထားအောင်လဲ။ခေါင်းသိမ့်မကြပါဘူးဟာဒီမှာ။ငါသွားတဲ့ခါမှနင်တို့တို့ต้องอย่าพี่มาเจอลูกแต่ก็ตาลิพี่ล่ะรถเสบงเดโดมุลุเนาะโอ้ชิดีลูกนี่เปลี่ยนลูกนี่เปลี่ยนมีชิโอจะมาเปียวหาได้มะล่ะจมารู้มีตาสุดิทําไมง่ายง่ับสิชิดีลูกก็เบร้องมาเปลี่ยนไม่ลูกบาเนลูกมาถ้าน้องซ้อมมาเบยอ่ะน้องไม่ลูกดอกบ่ดีตะคอกกูอ่ะพี่ซีอ่ะแหละงารู้ด้วยมีมุ้ยเนี่ยย่ามาไม่รู้อ่ะดีตะคอกงารู้พี่กินดิจมางารู้มีตาสุดิบัวเปียวมาพี่อ่ะเนาะงารู้ตามีเลยกูใส่ไปบาเนเนจ้ามาอยู่กูใส่เนาะဆက်ကြပါကျမတို့တားမိတယ်ဟိုရှင်သာကိုကျမကြီးကိုပြူဆိုင်တော့ဒီပါခင်ဗျာတော့မနော်တာလီစာကျူစာနော်ရှင်ပြပြပြန်လာနော်ဒီပါဆက်ကြပါအဟုတ်ကဲ့ဘာဖြစ်စမ်းလဲမသိဘူးရှင်ခင်ဗျားတို့ကဘယ်လိုမျိုးစီဝါကုန်လဲခံခံရတယ်ပေါင်ရဲမအောင်လို့ဒီလိုကျွန်တော်လည်းဆုံးသွားတယ်ရှင်ကတော့ကတော့ဆိုမီကတော့ဆာလေတီမေအမေကဝတ်တချုံနေတယ်ဘာလို့ချုံညာလဲမေရဲ့ဇကြောကြီးတက်ကုန်တော့ပါဩပင်မနဲ့လို့ဘာလို့လုံနေလဲဟမ်မေမေအမေတားရှိကိုဖုန်းဆက်တယ်တော်ပြန်တားရှိဖုံးဆက်တယ်အမေစီကြတော့ဘာလို့သူကမဆက်တာဟောဟောအဲ့ဒါအမေဘွားမအားလို့တဲ့အဲ့ကြောင့်တားရှိဆက်တာပါမေရဲ့အဖေကမှားလိုက်တယ်တိလာငါရဲ့သားသမီးတွေကိုတဲ့တီချာစောင့်ရှောက်လိုက်ပါတဲ့အမေကိုပြောခိုင်းနေပြီးတော့ဗမ်းမက်သားတော့ပြောလိုက်ပါတယ်မေရသားတို့ကိုဝင်းမထိုက်ပါဘူးလို့အဖေကပဲအချိန်ပြတတိယနေလို့ပြောလိုက်တယ်အဲ့လိုမပြောရဘူးလေအမေကသားတို့စောက်စောက်တော့ပေါ့ဟိုကသားတို့ပြေစီကဖုံးလိုက်ပြောလိုက်အမေကတို့သားတို့နဲ့ညီမလေးတို့အားလုံးကျမကြီးတကောင်အုပ်လို့စောက်စောက်တယ်လုံးဝမျက်စိအောက်ကလည်းအပြောက်မခံနိုင်ဘူးလို့ဘာမှဆက်မပြောလိုက်ဘူးဘာလို့လဲအမေတို့ရှိဦးလေအမေတို့ပြန်လာမပြောလိုက်တော့သားတို့ตาโดนแล้วเนาะถ้าสมมุติไปมาเนี่ยอะดุดิลงเนาะนั่นๆเนาะนี่พี่จริงๆเจ๊จริง
ေးပြုတ်နေလို့ကျွန်တော်ပြောမလို့ပါနေတော့အမေအဖေတူရှင်သားတို့ပြောနေတယ်အမေပါမမလို့တော့ပါဘူး။ဒါလို့ဆူမှာကြောက်လို့တော့။ဟာ။ဒါတန်းနေပြီကြောက်နေတော့။သိပါတယ်နေပေးမယ်ဆိုတာ။လာ။ကျွန်တော်ညနေပါ။ဘာညာနေပေးလေကြာ။ไอ้นะโทรกลับมาดิอเมบาเปียวอ่ะแหละอเมชิชิกาเนไดมิอ่ะล่ะไม่ไม่รู้โหเจ้าน่ะกาเนมอเตอร์มะซ่าไดมิมิโลพี่อ๋องนี่บาอันนี้อ่ะตุ๊บาตุ๊จောက်แล่นมิโลเล้จ๋าวะหุ๊ดเด๋นเนาะอันนี้เนาะหุ๊ดเด๋นอ๋อหุ๊ดเด๋ตะมิอ่ะหุ๊ดเด๋โหตะมิโลอภิโหตุ๊โลเลยอเมน้องก็ไลค์ขออ่ะตีล่ะไอ้กาจ๋าหมองาจ๋าโลลุดตัวบิเปียวอ่ะล่ะไม่ตูเอ้มามิเอตะมิน้องนี่จ๋ามาอภิโหไลค์ชาไปมั้ยเนาะเนาะกูเอ็งเปียวอ๋อเนาะน้องมาถ่ามั้ยเนาะมีถ่าไหนได้มะล่ะเนาะตั๋วมั้ยอ๋อเล่นๆๆอ๋อไอ้นี่ฉันรู้ละไอ้นี่ดูเนเน่หนาวบ่ยะเดอ๋อถีบว่ะถีบว่ะดิบ่าฉันก็กันได้ไปไล่ขึ้นมานี่โอ้ยะบ่าได้อูตันตะโนอัญญาดีนาลีนี่มาตันตะโนตันตะโนไปเปลี่ยนไล่ป่ะมึงเนาะอ๋อชอบล้มไม่เอาเมย์ดิมาเลยตลอดหน้าเนี่ยชอบล้มไม่เอาดีกาเนี่ยไล่มั้ยดีกาเนี่ยดีกาเนี่ยไล่พ่อไปเนาะโหกาซิมั้ยกาซิมั้ยอาน่าเสียกว่าไปเปลี่ยนอ๋อไม่ซวหว่าอูอาน่าเสียไม่รู้บ่าวตันตะကျွန်တော်ကလိုက်ပို့ပေးပါမယ်။ဆေးရဆေးရကားနဲ့အော်အော်နော်အာဒီကားနဲ့ဆင်းနေတာဆင်းနေထာမေးမေးလားအေးဘာကွာကားလဲထပ်လို့ပြန်လာတာနဲ့လမ်းမှာမေးမေးကိုတိုက်မိမျိုးဖြစ်တာနဲ့ငါကားနဲ့ပဲပြန်လိုက်ပို့ပေးလိုက်တာနေစဒါနဲ့နင်းနဲ့သူမရတငယ်ချင်းကြီးလားဟုတ်တယ်မောင်လေးစိတ်ကြောင့်တငယ်ချင်းလေဒီကောင်နဲ့ပဲငင်းကြီးစုံနဲ့ဟဲ့လားအိမ်ထဲဝင်လားမလိုက်တော့ပါဘူးကွာအခုလောစရာငါ့မောင်ကိုသွားကြည့်အောင်မေးအဲ့ဒါကြောင့်ပြီးရောအဲ့ဒါဆိုရင်နောက်အချိန်မေးဝင်လဲနော်โอเคတငယ်ချင်းဟုတ်တန်းစင်ကျွန်တော်သွားလိုက်ပါအောင်မေးဒီသွားလိုက်ပါအောင်မေးကျွန်တော်ဟာเมียวเลยอ้าอ้าสรุปเฉยเลยดุ้ยอยู่นี่คณะน่ะล่ะเลยเนาะชาเลยมาบ่เปียก้าวเลยอยู่ล่ะเนาะอดูคณะน่ะซี้มั้ยเนาะจูลามั้ยอเนกได้ซี้คณะน่ะซี้มั้ยเอ๊ะๆๆๆน้ำล่ะเลยเนาะน้ำเลยๆๆเสียวกระดะกระดะกระดะเอ๊ะคณะน่ะล่ะเนาะคณะคณะล่ะเอาก้าวที่ทามามาလုံးတစ်ခုလုပ်ဖို့စဉ်းစားတာတခုရှိတယ်။အဲ့တော့ငါးညီငါးညီမတွေရဲ့ခွင့်ပြုချက်တွေလို့ပဲ။အဲလိုအပ်တာရှိလို့ရှင်လည်းကိုကြီးကဝိုင်းပြီးစဉ်းစားပြီးကြပါဦး။ကိုကြီးဘာလုပ်။ကိုကြီးဒီလောကနဲ့ထွက်ပြီးတော့ရုပ်စားစားကိုတပိုင်းတည်းနိုင်ရောင်းရင်ကောင်းမလားလို့ကိုကြီးစဉ်းစားတာ။ကျွန်တော်လုပ်တာတော့ဟုတ်ပါပြီကိုကြီး။ငါလေးတို့မှာရင်းနှီးမှမရှိဘူး။ဘယ်လိုလုပ်။ဒီကိုကြီးပြောချင်တာအဓိကအဲ့ဒါပဲပေါ့။အရင်နေ့ကို
ကိုကြီးတို့ခုနေနေတဲ့အိမ်လေးကိုကိုကြီးတတိရှိမှာခဏပေါင်ထားပြီးတော့ကိုကြီးတို့ကောင်းတာလို့စဉ်းစားထားတယ်။ကိုကြီးပြန်မရွေးနိုင်လို့ဆုံးသွားတယ်ဘယ်လိုလုပ်ကြအောင်လဲ။ဒါလို့ညီလေးဘယ်လို့မဆိုစိတ်အားထက်သန်သွားမယ်လို့မဆိုချင်မအောင်မြင်တာမရှိပါဘူးကွာ။ကိုကြီးတို့အိမ်လေးကိုကိုကြီးပြန်ရွေးနိုင်မယ်လို့ကိုကြီးယုံကြည်တယ်။ကောင်းတယ်ကောင်းတယ်ကောင်းတယ်။ညတိုင်းရဆက်တော့ဆက်ဖွင့်မယ်ဆိုလို့ရှိရင်လေအမေရလေစားချင်တာလေအဲ့ဒီကတော့ဟိုယူစားလို့ရတယ်။ဟာဒါဘောမီကအမေစားချင်တာလေနေ့တိုင်းမယူအောင်ဒါတို့ချက်ချင်နော်။ဟုတ်ကဲ့။တကောင်းလေ။ကောင်းလေ။ကြည့်တာဆိုရှင်ငါညီငါညီမလေးဆန်တော့ပြောကြအောင်။ကိုကြီးကောင်းမယ်ဒီလိုစီစဉ်တာပဲကိုကြီးရဲ့။ညီလိုဘက်ကဘာမှပြောစရာမရှိပါဘူး။ကိုကြီးကောင်းတဲ့ထင်တယ်လို့ကတော့ညီလိုအကူညီဖို့အသင့်ပဲ။ Okay ။ဒါဆိုရင်ကိုကြီးတို့လုပ်ငန်းစဖို့ကိုကြီးစီစဉ်တာနော်။ဟာ别多了嘞。哦，姑娘别送，哦，忙的是有来了。哦，没好不，哦，今朝那没事呢，叫我们明天对你家里，今朝没担心是有来了。是。哦，没好不，哦，没担心呢，阿妹是有来了，表了吧？哦。哦，但呢，阿妹有你讲的。哇，阿妹你讲嘛嘞？苦劳死了，阿妈没事不？我得劳力，三阿爷要讲你了，阿妹呢，阿妈写路里讲了多弯姑娘啊。哦，担心了，把钱还了。哦，啥担心的对了吧？担心了，姑爷是不木嘞？ตุละยาลูกดิยังใจจ่ารออย่างยาวอ่ะล่ะโหนาตะลานลาวนี่เนาะตันซุนโซายโตเช่ผู้ซีซั่นได้คุณญีปิซงเนี่ยอ๋อก้าวน่ะบ่จนเมสเสร็จเปียวดีเด้แต่ไอ้กองเปียวอ่ะเดี๋ยวเราเสิมซาบ่มาก้าวตันซินเปียวล่ะปูพี่เสิมซาบ่ก้าวเลยจนเราอ้ามาเว้ยตันซินอกูยีเล่ยาล่ะอ้าไปบ่มั้ยลาแกบ่อทุสเปเชียลลุกติมั้ยเนาะก้าวน่ะบ่โหดันเนี่ยโหซายก้าวมาล่ะจนไล่ปูกินมั้ยล่ะโหนี่มาซิโหตันซุนโซายอ่ะดีนาลีดิมาดิพี่รอအကူရီတွေ့ွားရတယ်အမင်းနဲ့တွေ့မှာပေါ့ကွာဘယ်တော့မှာဟောဟုတ်ကဲ့ပါအဲ့ဒါကျွန်တော်ไปแล้วบัวอะไรเกษาอยู่แหละนี่แหละจ๋าเนี่ยจ้างมามาเนาะแกบ่นี่เย้โก้จ้างมาซะโก้อารมณ์มาเนาะภาษาจําเลยภาษาจําซ้อเนาะอามาอูเนาะตายจีได้ไหลเลยจีๆอมีฮะเอ้อกาช่ามาหมดดิตายให้ฉิดูได้กองมาดิฮะเนี่ยตายให้ฉิดูอมีตุบุเปียวเอาตาไปตายฉิดูตุถ้าสมมุติตูเนี่ยมีเนี่ยบาโดแล้วကဲအမေကလုပ်ပြီးမြေအားနာစရာကြီးအန်ဒီရဲ့တားရဲ့ချစ်သူဆိုမှတော့အန်ဒီရဲ့ရွှေမလာမင်းပဲကောအန်ဒီရအေးရွှေမလာလေးဟာအဲ့ဒါဆိုလို့ရှိရင်သမီးလေးမစားမလဲဟဲ့မမတားတို့တို့ဆိုင်ပါလေရှေဝမြတ်တွေဟင်းရှိတယ်တောင်သူဟင်းရှိတယ်နောက်တော့ဟိုဘေးရင်ပေါ်တော့ဟင်းရှိတယ်မယားရှိ
တရားကောင်းလားအဲ့ရတကယ်ရလားရတာဟုတ်အဲ့ဆိုရင်ကငါအဲ့အားလုံးငါတပိတ်ရစားမယ်ကငါ့ကိုချပြီးတော့ကဖိုက်စားတပိတ်တဲ့အဲ့ရင်မကောင်းရော့တကယ်ကြီးရော့ကျွန်တော်အများကြီးရတယ်မိသားစိတ်တော့ဝါစားပြင်းတော့ကြားတော့ရှင်းရမယ်နော်ငါရဲ့ချစ်သူလေးကတော့ရသပံ free ပဲဒါတော့လွန်သွားပြီကွာအေးရတယ်ဖေးချိန်ပါသမားညချင်ရင်ပဲဘယ်လိုလဲမနော်ကောင်းတယ်သားလက်ရရန်ကောင်းတာမကြောတော့လားအေးမေးကြပါပေါ်လို့နော်ဩဟုတ်ကဲ့ဟုတ်ကဲ့ကိုတူကိုတွေ့မိလားတွေ့မိပါဘူးရက်ကိုတူဟာကိုတူရဲ့9ယောက်ကြာ9ယောက်ကြာ9ယောက်ကြာကိုလိုက်ရှာနေတယ်မတွေ့မိဘူးလားတွေ့မိပါဘူးအာဒုက္ခပါပဲဟေးသူ့တွေ့ပြောလိုက်တော့ကိုတူဝင်ရေခမည်းမင်းမခမည်းကိုလိုက်ရှာနေတယ်လို့နော်ဟုတ်ဟုတ်နော်ငါနှက်နေရပဲရှာမတွေ့လို့တေချာပြောလိုက်နော်တကယ်ကျမပါလာပြီတိလာဒီနေ့မှလမ်းရှောက်နေရပဲကိုကြီးရဲ့ဘယ်ရောက်သွားလဲမသိဘူးမင်းကလည်းဟိုကတိတ်ချောက်မကြည့်တော့ဘူးခဏဒီနေ့မှလမ်းရှောက်နေရကိုကြီးတော့ခါပါပဲအမေထွက်သွားပြန်ပြီလားမသိဘူးဟိုလေးကိုထက်ရှင်ညာသွားမလားမသိဘူးနော်ကိုကြီးကိုထက်ရှင်မှာသွားရှာကြည့်ပါလားဟာကိုထက်စီကိုတော့အမေသွားလို့သွားတာမရှိဘူးကွာဒါပေမဲ့ကိုကြီးဝင်တော့ရှာလိုက်မယ်ဟုတ်ဟုတ်ဟာညီလေးမင်းကလည်းလိုက်ကြဟောမလေးကဆိုင်ုံသိမ်းပြီးတော့အိမ်မှာသွားဆောင်နော်ဟုတ်ကဲ့ဟုတ်ဆိုင်သိမ်းပါလိုက်ပြီပြောပြီစလာအောင်လာကိုကြီးမင်းပေဒီ၆သွားနေလို့မသိဘူးတော့လေနေရာနဲ့နေပြီးဟာလိုက်ရှာဘာမှရှာလို့မသိဘူးအဲ့ဒါဆိုဘယ်လိုလုပ်ကြမလဲဟင်ဖေကိုလိုက်ရှာရင်လည်းချုပ်တရား၆သွားပြီးပြန်မလာတတ်တာဖြစ်မယ်ကျွမ်းစိတ်ပူတယ်ကိုကြီးအမေကဒီချိန်ထိအပြင်မှာနေဘူးတာမဟုတ်ဘူးဟိုကိုကြီးအခုချိန်ကြီးအမေရဲ့ရောင်မတိုးဆိုတော့ညီမလေးတို့လေရေစကန်သွားပြီးလူပြောက်သွားတိုင်နိုင်မကောင်းလားဟင်ဟိုနောက်ဆုံးတော့ဒီလိုပဲလုပ်ရအောင်လားအဲ့ဆိုမင်းတို့လည်းအားလုံးနားရတော့လေကိုကြီးစကန်းသွားလာနော်ကိုကျွန်တော်လိုက်ခဲ့မယ်ကိုရက်ကိုရက်ကိုကိုကိုင်ဟာဘိုးတော်ဘာဖြစ်လဲဘာဖြစ်ရမှာလဲမင်းတို့မေရေကန်မှာရင်နစ်တည်နေရဲ့ဟောဗျာခမရဟုတ်လားဗျာတေရောတေချာရလားဗျာတတတတတော်မေမဟုတ်တော့ပါဘူးကိုလူမားနေနေပါဘာပဲပြောမှမလားကွာလာမယုံသွားကြည့်မလားမရှိဘူးဘာလို့လုံးဝရရတယ်
ทีนี้เป็นโซเฟียเนี่ยถอดท้อแล้วเนี่ยไม่ได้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 ไม่
အခုချိန်မှာမင်းရင်ထဲမှာအန်ဒီအတွက်ဘယ်လောက်ထိခံစားနေရမယ်ဆိုတာငါကိုချင်းစာပါရဲ့တကယ်ချင်းအားပေးပြီးကွာမင်းတရားနဲ့ပြင်မှာရမယ်ပြီးတော့လေမင်းကမင်းအမိပေါ်မှာတာချစ်တယောက်ရဲ့တာဝန်ကြီးကိုအကောင်ဆုံးချေပြုံးခဲ့ပြီးသွားပြီမင်းစိတ်ကိုမင်းအတက်နိုင်ဆုံးဖြည့်သိမ့်နိုင်မှာပဲမင်းရမယ်တကယ်ချင်း อีบ่กว่างาเนี่ยกูผิดใต้หน่าอ๋อจู้ซ่าได้บ่แหละอกูเฉยมาอมีไม่ชื่อတော့แม้งาญีงาญีมาไอ้ตัวบาหมายจู้ซ่าออกแล้วทําไมกว่าอาสาต้องใส่ถั่วหน่ายแม้เฉิงเนาะงามีไม่ตีตั้วชาวออก ကျွန်မရဲ့လေကွာမမိချာမှာကျန်းစာတိခါရတယ်ကျွန်မဆိုတာရှောင်းလို့လို့မရမသိပါလေကိုထိုက်ရောဒါပေမဲ့အမေတရာတို့ကိုရတဲ့ထွက်သွားတာစော်လို့နေတယ်တည်ခြင်းစရာဆိုတာ အခုချိန်မှာမင်းတို့ကလာချက်တယ်ဘယ်လိုဖြစ်လဲဆိုတာဒါပေမဲ့လေမင်းတို့ညီချင်းညီမရဲ့အတွက်မင်းတို့စိတ်တက်ကိုခံနေမှထားတော့ရက်တင်ကြိုးစားအောင်ပဲကွာဘာလို့လဲမှမဖြစ်သေးနဲ့ငါညီငါညီမဆိုးတယ် มาผิดเต็มหนองจุซาบ่เอ้ยบ่าโอเคมาเลยเอาลูกดิสิเป้ยังนี่จ้ะเดี๋ยวสิมาดูให้ดูเนี่ยเมมอาจารย์ลาไปแล้วด้วยเจซุติมากว่าอย่าติงเลยอ๋อดาเนี่ยมิ้มเมย์ส่งเลยเกษาณีรู้ติดว่าไปล่ะดูไม่ติดกว่างากูด้านแม้ติไม่ไปดอกกว่า ตุงงาตอนเนี่ยแค่ตื่นมาซุโลอะแลก้าวมาเลยกว่าอกูเฉยมาเนยอยู่มึงตู้เนี่ยมีบ่าอีอ่ะเอ๊ะดิสิสร้างจิเนี่ยซะรอตูลายเนี่ยไม่รู้อะแต่ปฏิญาณผิดนี่อูมั้ยนี่อกูโหลหลุดอ่ะอกางซุงมั้ยตังเงินไปเถอะว่ะอะแลเล่นหน่อยอ่ะเอ้ยก้าวเนี่ย တန်ဆင်အမေဆုံးတဲ့အချိန်ကျွန်တော်ခီးလွန်နေလို့ရှောင်းမလန်ရတောင်းဝင်ပါတယ်နော်ပြီးတော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးဟိုမင်းဆော့လည်းတောင်းဝင်ပြီးတော့ရှားပါတယ်တန်ဆင်နားလဲပါတယ်တောင်းဝင်မှုမလုပ်ပါဘူးတန်ဆင်တန်ဆင်ကိုတကူပြောစရာရှိတယ်အခုချိန်မှာမပြောသင့်မှန်သိပေမဲ့ကိုယ့်ရင်ထဲမှာတန်ဆင်နဲ့ပတ်သက်တဲ့ခံစားချက်တွေကိုထပ်ပြီးတော့ ညိုသိမ့်မထားနိုင်တော့ဘူးပြောလေတန်းစီကိုကိုရဲချက်တယ်တန်းစီမိသားစုအကြောင်း
ဘလောက်ထိတည်ထားလို့တန်းစင်းကိုချစ်တယ်လို့ပြောရတယ်။တန်းစင်းကိုချစ်တာဟုတ်တန်းစင်းမိသားစုကြောင့်တည်စရာမလိုဘူးလေ။ပြီးတော့တန်းစင်းမောင်နဲ့ကိုနဲ့လည်းတကယ်ချင်းမဟုတ်ဘူးလား။ထွေထူးစုံစမ်းနေစရာမလိုတာ။ဒါမဲ့လေတယောက်အကြောင်းတယောက်တည်ထားတော့ပိုကောင်းတာပေါ့။တန်းစင်းအပြုစင်တယောက်ပဲလေ။ဟိုဒီထက်ပိုပြီးတော့ဘာတိဖို့လိုအပ်နေသေးလို့လဲ။ကိုယ့်ရဲ့အချက်ကိုမင်းမနဲ့နော်အမတန်းစင်မင်းရမောင်တန်းစင်လေးကိုချစ်ပါတန်းစင်ကိုအခုလိုပြန်ချစ်ပြီးတဲ့အတွက်ကိုအရင်ကျေးဇူးတင်ပါတယ်ကိုတန်းစင်ကိုကိုမိပါရင်မိတ်ဆက်ပေးမယ်နော်ဟောကိုချောင်းပြီးွားရယ်ကွာကိုတန်းစင်နဲ့မင်းသခင်ချင်းကမင်းတို့မောင်နှမတွေရောသမင်းဖိတ်ကျွေးခြင်းလေဆိုတာလေကုံလီမသွားပါနဲ့လို့ဆိုတော့ကမင်းတို့သမင်းစားကိုအပြင်စောင့်နေတာရှားပါရဲ့ကွာကျွန်တော်တို့ကအထူးအသိမဟုတ်တာမင်းကလားတော့ကျွန်တော်အထူးအသိတယ်ပဲဆက်စားတယ်အပြင်နဲ့အမေကိုလို့ကြာနေရှိတော့ဒီသမင်းစားဝင်စီစဉ်လိုက်ပါဟင်ဖေးရှင်တော့အမေစကားအထူးစားပြောပြီးပါလားပါဒီလိုမှလည်းပြောကြရှင်ကျွန်တော်လည်းတန်းစင်းနဲ့ချင်နေကြပြီလေမယ်အဲ့ဒါကြောင့်ဟိုတန်းစင်းကိုကျွန်တော်လက်ထပ်မဲ့မိန်းကလေးဖြစ်အတိအမှတ်ပြုပေးကြဖို့ပြောကြတယ်မမတော့တင်းမတူပြီးသားပဲနော်ပြီးပြီပါမောင်မင်းဆက်တခြားကမှမဟုတ်တာမောင်မင်းဆက်အမဆိုတာငယ်တော့ကလည်းဘာမှသိစရာမရှိပါဘူးဟုတ်ကဲ့ဒီမှာကခုလက်ခံပြီးရတယ်ဒီနေ့အကျဉ်းချစ်စုတိုင်းကျမှာတော့ဟုတ်ကဲ့လူငယ်ချင်းမေတ္တာမျှနေမှာတော့အမေဘက်ကတော့တားပါဦးလေဒီကလူ့စင်ဆက်ကောင်းမှုနဲ့အချက်ဆိုင်တာကောင်းမှာမဟုတ်တာမောင်မင်းဆက်ဟုတ်တာပါနေကဲတော့ကျွန်တော်တို့ခုမှသိတာဟိုဘယ်လိုပြောရမလဲဆိုတော့ဟိုမောင်လေးရောက်နေတယ်မျက်နှာပူပြီးနေမှာလေကျွန်တော်မှအကြည့်လူနဲ့လက်ခံပြီးအတွက်ဘုရားလေးရောကျူးတယ်ပါလေဟာဟေးနေခဲ့ပေါ့အာမင်းသားတို့ဘုရားလာမှာကိုယ်လိုဘောမင်းကတက်တယ်ဆိုတာဟာဆက်တော့တော့ဖြစ်နေတယ်ကျွန်တော်ညာစင်းမှာဆိုင်မဖွင့်တော့ပဲနဲ့ဆိုင်ကပြောင်းဖွင့်မဲ့အစီအစဉ်အောင်ဘာထူးသေးလဲကိုကြီးဆိုင်ကတော့တွေ့ပြီးပါပြီကွာဒါပေမဲ့ဆိုင်ကဈေးနည်းနည်းများနေလို့ကိုကြီးဆိုင်ရှင်တွေတော့လည်းညှိထားအစီပြေသွားရင်တော့ကောင်းတာပေါ့ကွာဒါတို့မောင်နှမတွေစူးစမ်းပန်းစားနေရှာဖွေခဲ့လို့လမ်းမဆိုင်ရနေရအခုဆိုဆိုင်နဲ့တော့ဖွင့်လို့ရတာမနော်ဒါပေါ့ညီမလေးရဲ့ကိုကြီးတို့မောင်နှမတွေစီးယုံနဲ့စူးစမ်းခဲ့ကြလို့အခုလိုတဖြည်းဖြည်းတိုးတက်လာခဲ့ရတယ်ဘာဖြစ်ပါကိုကြီးဖြစ်ချင်တဲ့ဆန္ဒတွေကိုငါကြီးငါညီမတွေကဝိုင်းပြီးတော့ကူညီပေးတဲ့အတွက်ကိုကြီးကကျေးဇူးများကြီးတင်တယ်နော်ကိုကြီးကလည်းကိုကြီးရဲ့ဆန္ဒကိုကြီးတယောက်တည်းကောင်းမှုလုပ်တော့မှမဟုတ်တာညီမလေးတို့အားလုံးကောင်းမှုတက်လို့တာဒီကနေ့တော့လေညီမလေးတို့အားလုံးကိုကြီးကျေးဇူးတင်အောင်ဟုတ်တယ်ကိုကြီးရဲ့တကယ်တော့ကိုကြီးကကျွန်တော်တို့အားလုံးအတွက်ဟိုဒုတိယအဖေလိုတောင်ဖြစ်နေပြီပြီးတော့ကျွန်တော်အခုလိုစိတ်ကြောင်ဆက်တက်ခွင့်ရတာလေကိုကြီးတို့မာကြီးတို့ရဲ့ကျေးဇူးတွေပါအဲဒါကြောင့်ကျွန်တော်လေเสียวงกาวเตี่ยวพี่อ๋องช่วยซ้ําเลยลูกอารมณ์กรีไปว่ะเอ้ยบ่กว่าง้าญีดิง้าญีมาเสียอ่ะกูหลุสกาจ้าโหยังวันตาเลยโหยรู้มาละมาดิดีแทปูไปออมเมียช่วยซ้ําจ้าป่ะเดี๋ยวไฟเน่ไฟเน่
ဖဲ့လူခုနတော့တိစ္ဆာမရှိရလူပဲနေဘာပြောလိုက်တာလဲမင်းပြစ်စပိတ်တာဒီလူနဲ့ဆင်းရှင်းမွက်မင်းရဲ့ရှင်ပဲဟာနေစမ်းမအောင်ကွာမင်းရဲ့ဘာလုပ်လဲမင်းနဲ့ငါနဲ့ကြားမှာဆင်းရှင်းကြလဲဘာတခုမှမရှိဘူးမင်းလည်းငါမသိဘူးကျွန်တော်မမနေမအောင်ပဲမမနေရဲ့ချစ်သူဖြစ်ရတာနဲ့အခုလူမျိုးတခြားလူနဲ့တွဲနေရတာမမနေရဲ့ပေါ်တိစ္ဆာရှိရထင်လားဟမ်မဟုတ်မဟုတ်မဟုတ်မင်းထင်မှားနေပြီမမှားဘူးကျွန်တော်ခုလိုမျက်စိတက်အမြင်တယ်မှားဘူးအဲ့တက်အမြင်တာကမှားနေရပဲငယ်ဒါတန်စင်းရဲ့ကိုကြီးတန်စင်းတို့မောင်မားတယောက်ဈေးသွားဝယ်ဖို့အတူတူထွက်လာတာဟာတန်စင်းနဲ့မောင်နှမရလားဟုတ်တယ်ဘာလဲမယုံလားအဲ့ရတကောင်စင်းပြအောင်ပါလားဩအာနာဇေရိုဖြစ်ကုန်ပါပြီကိုကြီးဟိုကျွန်တော်ကတန်စင်နဲ့ကိုကြီးနဲ့ကမောင်နှမရဲ့မသိလို့အခုလိုမျိုးပြောမိတာပါအဲ့ဒါဆိုရင်မင်းဆက်ပြောပြောနေတယ်အရင်လှုပ်ကြိုးစားရယ်ဆိုရယ်ကိုကြီးကကိုကြီးပေါ့ဟုတ်တယ်ကိုကြီးပဲဒါဆိုကိုကြီးကိုမတူတလို့မတန်တလို့နဲ့နှိမ့်ချပြောတတ်တဲ့မိသားစုစာရင်းလို့မိသားစုပေါ့ဟုတ်အဲ့လိုမဟုတ်ပါဘူးတန်စင်နဲ့ကိုကြီးနဲ့မောင်နှမမသိလို့ဟိုဖေဖေနဲ့မေမေကပြောတာပါအခုသိသွားပြီဆိုတော့ငင်းနဲ့တန်စွန်းရောငင်းမိပါတယ်သဘောတူနိုင်ပါမလားဟာတူရမှာပေါ့မတူလို့ရမလားညီမလေးနေပေါ့မင်းတို့ညောက်ကညီမလေးနဲ့သူနဲ့ကဟိုကိုကြီးကိုကြီးတော့ပေါ့ရောက်တော့ပေါ့ကိုကြီးမမနေရင်လည်းကိုကြီးနဲ့ဟိုဖေဖေတို့သဘောတူအောင်ကျွန်တော်စူးစမ်းပေးပါမယ်ငင်းတကယ်ပြောရနော်တကယ်ပြောတာဗောကိုကြီးကျွန်တော်ကိုကြီးကိုအခုလိုမျိုးစော်ကားမိတဲ့အတွက်ကျွန်တော်နှိမ့်ချတောင်းပန်ပါတယ်ရောက်ရင်ကြီးလေးဟာအဲမတိလို့ဖြစ်သွားမှာဘယ်ခွန်းလောက်ပါကျေးဇူးတင်ပါတယ်ကိုကြီးဟာမမအဲ့ဘာလုပ်နေရလဲဒီနေ့မှမနေတော့ဘူးဘာဖြစ်လို့လဲမမကျွန်တော်ပြောပြပါဦးဒီနေ့မင်းနဲ့သူ့မိတ်ဆွေရတာနဲ့ငါ့ကိုပေးစားတော့မယ်တဲ့သူလည်းမရှိမှန်းဘူးမတည်ဘောဆင်းပဲမဟုတ်တာမမရဲ့အတိတ်ပဲမရှိတာအေးပေါ့เนี่ยฉิดะหลูเนี่ยเว้ยกว่าอะไรดอกอ่ะเนี่ยมันไม่ติอ่ะไม่ฉิดะหลูเนี่ยดอกหว่าแล้วไปแล้วมันดอกอ่ะอยู่เย็นหลูมั้ยเนี่ยนะแล้วว่าซะเบี้ยมันได้ไงก็เนี่ยไม่รู้อ่ะเราต้องมีไม่ชอบไม่เพชรมึงถามอ่ะที่ทําเนี่ยเนี่ยเว้ยซะถอดตาก้าวซะมั้ยอ่ะพอไปမမဘယ်တော့ကြာနေလဲကျွန်တော်ခွင့်လိုက်ပို့ပေးမယ်မလို့ငါကသွားမယ်မမမမသွားတဲ့နေနဲ့မမကျွန်တော်ပြောမမသွားတဲ့နေနဲ့တခုရှိတယ်အဲ့ဒါကျွန်တော်ကိုယ်လိုက်လိုက်ပို့ပေးမယ်ငါကသွားမယ်ကျွန်တော်ခွင့်လိုက်ပို့ပေးမယ်လို့ပြောနေမှာလာကိုရောင်းတည်လိမ့်မယ်အခုလောလောဆယ်လေးမမရဲ့စိတ်ကူးအေးအေးနဲ့ကျွန်တော်လည်းလိုက်ခြင်းတော့ကျွန်တော်မအောင်ကျွန်တော်ကိုယ်တိုင်ကိုယ်စီအပေးပိုင်လာပို့လာပါဘယ်နည်းနေပါပြောလိုက်တယ်အခုစီအပေးပိုင်လာပို့လာလားဟုတ်တယ်ဖေဖေနဲ့မေမေကမမတို့တခြားလူနဲ့ပေးစားဖို့စီစဉ်နေကြတာမမဆင်ဆင်းရဲနေတော့ကျွန်တော်မကြည့်ရဘူးကျွန်တော်ကိုယ်တိုင်ပဲ
ကိုစီကလာပို့လိုက်တယ်မင်းတကယ်ပြောနေလားအမားတယောက်တော့ရောက်ပိုက်စီလာပို့ပြီးနေပြီကြာအဲ့တော့ရောက်ပိုက်ရကျွန်တော်မယုံသေးဘူးလားမဟုတ်ပါဘူးညီမရကိုယုံပါမင်းတို့လည်းကျေးဇူးများတင်ပါတယ်ဆိုမနေရစဉ်းမပတ်တော့နေတော့ပါဘောဆိုမတို့အမားတယောက်ရတော့မယ်ပြောလိုက်တာကိုယ်ကိုရမနေနေအာညီလေးနားလေအောင်ပြောပြမယ်ဆိုရင်အခုလောလောဆယ်ဖြစ်တယ်မကြခင်မှာကိုကြီးလက်ထက်တော့မယ်ဇနီးလောင်းလေးကိုပါကိုကြီးနဲ့မနေလေချစ်သူတွေဖြစ်နေပြီကျွန်တော်တော့မဖြစ်တော့ဘူးကွာမင်းကတော့လဲပါအောင်ပြောလူပါပဲကွာမတိုက်ဆိုင်ဘူးတော့လည်းမပြောဖြစ်တာကိုကြီးကိုကြီးကျွန်တော်ခေါင်းပါစရာရှိတယ်ပြောနေတယ်ကျွန်တော်ရဲ့အမကိုကိုကြီးတက်တယ်စေချာအဲ့တော့စေချာညီမင်းရဲ့အမမင်းကိုကိုယ်တန်းတော့လုံးမိချာပေါင်းပေါင်းမယ်လို့မင်းကိုကတိနော်ရှင်မေးကြမယ်ပါစေချမ်းတော်အောင်မထားဘူးလားထားမှာဘောနေရဲ့စေချမ်းတော်လည်းထားမယ်ပြီးတော့မင်းတို့ချင်းနာဟောဘွားချင်းနာအားလုံးပဲတက်လုံးကြောနော်ကိုယ်အင်းရည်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 ရဲ့စိုက်ပစ်ခွင့်ဝင်တွေဖြစ်တယ်ပြီးတော့ဒီလိုရဲ့မီးရဲ့ရောက်လာဆိုတော့ကိုကြီးရဲ့လက်ရအကောင်းဆုံးမီးကိုရေရွအားလုံးချက်ပြရမယ်အကျွေးမော်ဟောငန်းကြီးငန်းမကြီးဟောကိုကြီးကိုယ်တိုင်ချက်ကျွေးမယ်အခုချက်ကျွေးမှာဟုတ်ပြီလားကဲလားနေရကိုနဲ့ဝိုင်းပြီးပြန်နော်နေပါမတော့ဘောဘောမတော့တယ်ဟိုအဲချင်းလုံးလုံးဖြစ်နေတာအဲ့တော့ကိုကြီးရဲ့တောင်းမီးကြီးဒါနဲ့ညဖုန်းဆက်လို့လည်းမရဘူး။ဖုန်းကပိတ်ထား။ဟမ်?ဒီချိန်ဘယ်သွားပြီးဘာလုပ်နေကြလဲမသိဘူး။မဟုတ်မှလည်းရော။ကျမတို့တော့သူ့ကိုယောက်ျားပေးစားမယ်ဆိုလို့။သူ့ရေးစားလာမှလည်းလိုက်သွားလာမသိဘူး။မဖြစ်နိုင်ပါဘူးကွာ။သူ့မောင်ကိုယ်တိုင်ပါနေမှာတော့ဒီနောက်ပိုက်ကဖြစ်မလားကွာ။မင်းရောလေကို။ဟာ။မင်းတို့ဘယ်လီသွားနေလဲကွာ။ဖုန်းကောလည်းမရအောင်ဆက်ကြည့်လည်းပိတ်ထား။ဘာလို့လုပ်နေကြတာလဲ။တမီးရောမာချက်ပဲ။မမခံစားရမကြည့်ရဘူး။ဒါကိုယ်တိုင်သူ့ရဲ့ချစ်သူတွေတော့ပို့ပြလိုက်ရပြီ။အဲ့ဒီတော့ကျောင်းတော့ခုနပြပါ။ဟမ်မင်းယူနေလား။ဒီလိုအချိန်မျက်မရှိတဲ့ကောင်နဲ့သဘောမတူပါဘူးလို့ပြောထားတာကိုမင်းကအဒီကောင်မင်းမောင်တွတ်ချရတာကွာ။ကိုယ်ပဲရေကျွန်တော်တို့မျိုးတော့ရေတင်ခဲ့ပြီချင်းမရဘူးရေ။ဘယ်လိုလုပ်ကြမလဲ။မိဘတွေမှာမဲဆက်ရှိနေတာ။အဲ့ဒီမဲဆက်ကြောင့်သားသမီးတွေလူလောကအလေမှာနှိမ့်ချဆက်ဆံခံရမှာဆိုရင်ရိုးတတရှင်းတဲ့နေရာကြရဲသားသမီးတွေတရားပါမှာပဲဟေးမင်းဒီချိန်မှာငါ့ကိုတတနာရထားပြောနေတယ်ကိုမင်းမောင်မင်းမမထားခဲ့တယ်အဲ့ဒီညာကြက်ခွာခဲ့ရှာနေလာတဲ့သူ့ဘွားမချစ်မနှစ်သက်တဲ့သူနဲ့ပေါင်းသင်းနေတဲ့အဆောင်ချစ်နေတဲ့သူနဲ့တနားတစ်စက္ကန့်တစ်မိနစ်နေတယ်ရပို့ပြီးတိတ်ပဲရှိတယ်ဆိုတော့တပည့်ပါသေးတယ်မမကိုအဖေတို့ချုံတော်မွေးအောက်ကနေပြီးတော့ကျွန်တော်ခင်ဗျာတော့ဟိုးမပေးနိုင်ပါဘူးမင်းကမင်းအမကိုမမွေးမွေးအောင်ပြန်လို့တွန်းချနေတာဟုတ်လားပြန်ဝင်နေတွန်းချခင်ရုံနဲ့စိတ်ထဲနဲ့ဘောကိုညံ့နေမှသာစီပါမယ်မမရဲ့ချစ်သူကိုကောင်းစေတယ်အချားလူမဟုတ်ဘာတဲ့ငယ်ချင်းမင်းဆိုင်အကိုပဲမိဘတွေရဲ့အရေးမဲကြီးကိုဖြောက်ဖြက်ဖို့အတွက်သူ့ညီကိုစေချောင်းတော့ဘဝရောက်အောင်သူ့ငယ်ထင်းချောင်းကြီးလူတော်လူကောင်းတယောက်ပါတန်းဆိုရင်မင်းဆက်နဲ့တန်ဆင်လို့နဲ့ဒီကောင်ကညီကောင်မောင်မတွေရောဟမ်ဩလက်ဆက်သက်တော့အဲ့ဒီစပွဲတော့ကတန်ဆင်နဲ့မောင်နှမတော်တို့မင်းကအတင်းထိုးထားလိုက်တာဟုတ်လားတော်တော်မှမရပြည်နေတယ်။ဒါဟုတ်ကဲ့လို့ပါ။တော်တော်လူငယ်ရဲ့ချစ်ချင်မခွဲပါဘူး။တော်တော်ဘဝရီချစ်တဲ့သူတွေနဲ့ပဲ
ချစ်ဆက်ပေးပါစေ။ဟဲ့မတူလောကတဘောမတူ။ဒါဆိုရင်တော့တောင်းတာတေးရဲဆက်သွားမှာပဲ။我赔耶！我今晚打上你，我送什么看来保险？我心里不服，送些保险，送些保险。哪帮我送的？孙桂林那大逼个地方有电当的呀？哼，没弄哪一边。先不弄哪一边，先打点钱，先送去哪里？都干什么？都办的呀？都别都看我哇！哦，啊，过了先啊，平时干不了一个，先啊，没人来，没他们好的。过打点钱，过吃点熟食，晓得了嘛？那晓得。哈。哪里哪打没有？没吃没你他妈没打过。哎，吃的是罗西，现在给我送片。把我送片？嗯。现在打的没有送了吗？都罗吃都有没打是文凭来看了。哎不，哪罗打打的？没多少人忙来来看我不？哎，没多再打了，老张，好了。ตาซุเวนตัวอูเพียมะม่านี่ซัดติงยောက်ลาแกในนี้บ่จากแกมาจนตังเงินจริงๆอ่ะแหละมะม่าตันซินเนี่ยบวชละตวยบ่เพียจนเราไอ้นี่เดียวถัดดูลาออกมั้ยดิဘဝမှာအဖေတယောက်လိုအားကိုးချစ်ခင်ခဲ့ရတယ်။ကိုကြီးကောင်းနဲ့မနေရာသပန်ရှိရတွေ့နိုင်ကြပါစေဗျာ။ဒီနေ့ကတော့ကျွန်တော်တို့မိသားစုနောက်ွယ်ရအရေးမဲရစတင်ချိဖြတ်နိုင်တဲ့နေ့တစ်နေ့ပါ။ကျွန်တော်အိမ်မက်ကိုစတင်အကောင့်ထဲပေါ်ခွင့်ရခဲ့လို့အကိုတွေအမတွေအားလုံးကိုကျေးဇူးတင်ဥညွတ်ရင်းနဲ့ကျွန်တော်ကအိမ်ကလေးရဲ့အနာဂတ်တွေလှပအောင်စတင်ဖန်တီးတော့မယ်ဗျာ။ဒီလိုနဲ့မျိုးလေးမှာအဖေနဲ့မမျိုးတော့ရှိစီခြင်းလိုက်တာဗျာကိုကြီးကျွန်တော်အနားမှာရှိမနေကျွန်တော်ဘဝမှာတစ်ခုခုလုံနေတယ်လို့ခံစားရတယ်ကိုကြီးရဲ့ရှင်လူလေးမှာခလုံးဝင်ရတဲ့အတွက်ကျွန်တော်မောင်မားတွေအားလုံးကံကောင်းခြင်းလက်ဆောင်တစ်ခုရလိုက်တယ်လို့ပါပဲตาอเมียพี่หามีตาเองอเมียโถ่จู๋มึงอเมียโหลักขันไปมาตาเองอเมียลิตารู้เนี่ยเปลี่ยนไม่เหมือนไม่ลาขึ้นอ่ะเมสิเปลี่ยนละจังเลยเมียกูรู้เนี่ยอยู่นี่จังเลยจะบอกได้ล่ะถ้าสู้ดีไปได้กะเลเลียอเมซัวเจ๊งเต็มนี่ปอเนี่ยบาลูดีสกาไม่บอกอะไรโหกูโหลไอ้แม่မျိုးมาพูดล่ะอืมมาพูดเลยกูวินชีกาซาดีโหลไอ้แม่မျိုးไต่มาแม็กแกรากูรู้ไม่ยอมมาสู้โหลตานี่ไม่บอกแกรา
ောင်းတက်လိုက်တဲ့နေရဲ့ဒါဆိုလို့ရှိရင်ဟိုအမေကလူစီပြန်လာအောင်ပါဘောနော်ကိုဆရာမနေရတယ်ဟိုတိကိစ္စနဲ့ပြီးပါပြီဆိုတော့ကိုနဲ့တက်ခင်နေနေပြီစာကြောင်းပြီးခုไหนอ๋อเดี๋ยวอะกูมาแล้วอะจีนูนี่จ้ะฮะล่ะสกาจูเนี่ยมาตัวเนี่ยเว้ยดีใจมั้ยดิกูไปเจอจ้ะเชียร์กูเนี่ยละกันเนาะอาลีนะคะสุยะเมเมซ่าเอาลองกูไปเจอจ้ะเชียร์ကဲအားလုံးဆုံးပြီနော်မင်းတို့အားလုံးကိုကြီးသတင်းတူပြောစရာရှိတယ်ဟာသတင်းတူအဲသတင်းတူဆိုတော့ဗာလေဒီလာထိုးထားတဲ့ ठी ပေါက်တယ်ဆိုတဲ့သတင်းလားဟာဘေးရတာကိုကြီး ठी ပေါက်တယ်ဆိုရင်တော့လေအခုတော့ဝမ်းသာမှာမဟုတ်ဘူးမင်းတို့ဒီသတင်းကိုတည်ပြီးပါမင်းတို့အားလုံးလည်းပြောမှာသိကြတယ်ဝမ်းသာစရာသတင်းဆိုလည်းမြန်မြန်ပြောပါကုန်တယ်ညီမလေးတို့ကလည်းဝမ်းသာကြတယ်အေးလေကိုကြီးကလည်းပြောတဲ့အရှိကပြောရမို့စကားကပလင်ခံနေတယ်แกๆๆๆโดดๆไปโคยโคยโคยจะสิน่ะพอโดดอ่ะแกๆๆจิโลๆโคยเนี่ยเมนูเยอะมากอ่ะไอ้แม่ตะคู่ดูก็มาแค่จ้ะไอ้แม่บายแม่หมดเลยโคยเนี่ยตายอ่ะขณะนี้บ่าวโคยเปล่าจินเนี่ยโดยยังไม่ยอดโคยเปล่าเมนูอ่ะเมนูเปล่าได้เนาะอม้าเนี่ยเมนูก็เนี่ยไอ้แม่ก็ตะพงษันได้ป่ะกั่วอืมอเมียอ่ะอม้ารู้มาแล้วมั้ยอารมณ์สุสุซีนี่เนี่ยไอ้เมียก็เปลี่ยนลานี่จริงมั้ยเนี่ยต่อสู้โคยเนี่ยมาเยอะแล้วไม่คันไล่ဟာညီမလေးရေကိုကြီးတို့မိသားစုဘွားတို့အမိပြန်လာမယ့်ကိစ္စကိုကြီးကလက်မခံစရာလက်ခံလိုက်ပါဘော။ဒါဆိုမမနေဘိုက်တရကလေးလေးကအမိပြန်ဝင်စားရဲဆိုတဲ့သဘောပေါ့နော်ကိုကြီး။ဟာဘော။မမတကယ်လားဟင်တကယ်မလားကိုကြီး။တကယ်တကယ်။အမေကကျွန်တော်မိသားစုကြီးကန့်လာနေပြီပဲဗျာ။မပြန်ပါဘူး။အထိုင်ဟာဟာနဲ့အခုကိုကြီးတို့အရေးကြီးစရာတစ်ခုရှိတယ်။အဲ့ဒါကအမိကိုကြီးတို့မိသားစုဘွားတွေကိုပြန်ဝင်လာတော့မှဆိုတော့အမိကြမ်းကြမ်းမာမာနဲ့ပြန်လာနိုင်ဖို့အတွက်ဘွေတို့ဖះမှာဆူတောင်းပါเนาะအဲ့တော့ဘွေတို့အားလုံးဖះမှာအခုပဲသွားဆူတောင်းမယ်ဟုတ်ဒီနေ့ဝင်လိုက်ဟုတ်ကဲ့ဟုတ်ကဲ့